ပါရှင်တနင်္သာရီသတင်းစီစဉ်ကနေကြိုဆိုလိုက်ပါတယ်ဒီစီစဉ်ကိုဒဝဲဝအဖွဲ့သားတွေကစီစဉ်တင်ဆက်ထားတာပါဒီကနေ့တင်ဆက်ပေးမယ့်အကြောင်းအရာတွေကတော့တရချောင်းကဂုံချင်းစိတ်ရွာမှာလေချောင်းကနေဘုံကျဲခံရလို့ကလေးတူတေဆုံးပြီးအမျိုးသားနှုတ်ပြတ်တက်ခံရတဲ့အကြောင်းတောင်သူတွေလက်ထဲကွန်းသီးမရှိချိန်ရောက်မှဈေးတက်လာတဲ့အကြောင်းအပူတန်ကြောက်သီးပင်စားပင်တွေတေကုန်တဲ့တဲ့င်းကျုံအိတ်တရားမှာလှဲ့ကျဖြတ်နေရလို့ကားရီရချင်းစောင့်ဆိုင်နေရတဲ့အကြောင်းပါဝင်ဘန်ကောက်မှာမြန်မာဇနီးမောင်နှံရှန်ဖြစ်ပြီးဇနီးတွေကိုတက်ခဲ့တဲ့အကြောင်းသတင်းတွေကိုနားဆင်ရမှာပါ။တရချောင်းမြို့နယ်ဂုံချင်းစိတ်ရွာကိုစစ်ကောင်စီတပ်က MI2 ရဟတ်ယာဉ်နဲ့ဘုံကျဲခဲ့တာကြောင့်ကလေးတအူးထပ်ပြီးတေဆုံးသွားပါတယ်။မေလ16ရက်မွန်းလွဲတနားရီကျော်မှာဂုံချင်းစိတ်ရွာကနတ်တီရီရွာနဲ့ကတွဲရွာကိုစစ်ကောင်စီတပ်က MI2 ရဟတ်ယာဉ်နဲ့ဘုံကျဲတိုက်ခိုက်လို့ဂုံချင်းစိတ်ရွာကတားမိနှစ်ဦးဒဏ်ရာရခဲ့ပြီးစေခန့်တဲ့နေရင်တလုံးနဲ့ပြက်စီးသွားပါတယ်။ဒဏ်ရာရတဲ့တားမိနှစ်ဦးကိုစေယုံကိုပို့ဆောင်ကူတာပေးခဲ့ပေမဲ့တားဖြစ်သူဟာဒီကနေ့မနက်မှတေဆုံးသွားတယ်လို့ဒေသခံတဦးကပြောပါတယ်။မေလ၈ရက်နေ့၁၀ရက်နေ့ကလည်းတိုက်ပွဲဖြစ်ပွားတာမရှိဘဲစစ်ကောင်စီတပ်ကလေချောင်းကနေဘုံကျဲတိုက်ခိုက်တာကြောင့်ကနတ်တီရီရွာကအသက်73နှစ်အရွယ်ကလေးနှစ်ဦးတေဆုံးပြီးအမျိုးသား3ဦးလည်းတေဆုံးခဲ့ပါတယ်။မေလ14ရက်ကလည်းတိုက်ပွဲဖြစ်ပွားနေတဲ့အချိန်မှာစစ်ကောင်စီတပ်နဲ့တွေ့တဲ့အသက်40ကျော်အရွယ်အမျိုးသား2ဦးပြစ်ဒဏ်ခံရပါတယ်။တဦးကနေရဲမီးလောင်နေတာကိုဓာတ်ပုံရိုက်နေတဲ့အချိန်စစ်ကောင်စီတပ်ကတွေ့ပြီးဖမ်းဆီးတပ်ဖြတ်ခဲ့တာလို့ဆိုပါတယ်။ကြံတဦးကတော့စစ်ကောင်စီတပ်နဲ့တွေ့ပြီးထွက်ပြေးတာကြောင့်ပြစ်ဒဏ်ခံရတာလို့ဒေသခံတွေကပြောပါတယ်။ကနတ်တီရီကျေးရွာမှာမေလ14ရက်ကစပြီးစစ်ကောင်စီတပ်နဲ့ KNLA PDF ပူးပေါင်းတပ်တို့ကြားနှစ်ဖက်တိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီတပ်ကကြီးရည်လေးနဲ့ပြန်လေတိုက်ခိုက်နေတာပါနှစ်ဖက်တိုက်ပွဲနဲ့လေကြောင်းတိုက်ခိုက်မှုစစ်သည်မော3စင်းကလက်နက်ကြီးနဲ့ပစ်ခတ်မှုစစ်ကောင်စီတပ်ကနေအိမ်မီးရှို့မှုကြောင့်ကနတ်တီရီကျေးရွာကနေအိမ်ကိုလုံးမီးလောင်ပျက်စီးတယ်လို့ဒေသခံတွေကပြောပါတယ်တောင်သူတွေလက်ထဲမှာကွန်သီးမရှိတော့တဲ့ဒီလဆန်းကစပြီးဒဝဲဒေသမှာကွန်သီးဈေးတွေပြန်တက်လာပါတယ်ပြီးခဲ့တဲ့မတ်လကကွန်သီး6တပိတ်တာကိုကျက်3000ဝန်းကျင်ရှိရာကနေလက်ရှိမှာတော့တပိတ်တာကို9500ကျက်ဝန်းကျင်အထိရှိလာတယ်လို့တောင်သူတွေနဲ့ပွဲရုံပိုင်ရှင်တချို့ကပြောပါတယ်။လက်ရှိမှာတော့တောင်သူတွေလက်ထဲမှာကွန်သီးမရှိတော့ပဲပွဲရုံတွေနဲ့ဝယ်ပြီးတူလောင်ထားသူတွေစီမှာပဲရှိနေတာပါ။ပြီးခဲ့တဲ့နှစ်ကတော့ပွဲရုံတွေမှာတောင်သူတွေပိုင်တဲ့ကွန်သီးကိုထားသူခွင့်ပေးကြပေမဲ့ဒီနှစ်မှာတော့ဈေးတက်တဲ့အချိန်ထိထားခွင့်မပေးတော့ဘူးလို့ပြောပါတယ်။2022ခုနှစ်ကမြန်မာအိန္ဒိယနယ်စပ်စကိုင်းတိုင်းတမူးနယ်ဇက်ဂိတ်မှာမြမလူသမားတွေတရားမဝင်ဝင်ရောက်မှုမြင့်တက်နေလို့ဆိုပြီးအိန္ဒိယဘက်ကအဲ့ဒီနယ်ဇက်ဂိတ်ကို3လပိတ်ပြီးတဲ့နောက်ပြည်တွင်းမှာကွန်သီးဈေးတွေထိုးကျခဲ့တာပါအခုနှစ်မတ်လကစပြီးစကိုင်းတိုင်းအထက်ပိုင်းတမူးမြို့နယ်မနီပူပြည်နယ်မိုးရင်မြို့ကြားမှာရှိတဲ့နယ်ဇက်ကုန်သွယ်ရေးဂိတ်တွေကိုအိန္ဒိယဘက်ကအချိန်အကန့်အသတ်နဲ့ယာယီပြန်ဖွင့်ပေးခဲ့ပါတယ်ဒါကြောင့်မို့ဒီလမှာတော့ကွန်သီးအယောင်းဝယ်ဈေးကွက်မှာပြည်ပဝယ်လူအားပြန်လည်များလာပြီးဈေးပြန်တက်လာတာလို့ပွဲရုံပိုင်ရှင်တို့ကပြောပါတယ်။တနင်္လာနေ့တိုင်းကထွက်တဲ့ကွန်သီးတွေကိုတမှုနယ်ဇက်ကနေတဆင့်အိန္ဒိယကိုအများဆုံးတင်ပို့ရောင်းချလေးရှိတာပါ။အခုနှစ်နွေရာသီမှာအပူချိန်ပြင်းထန်ပြီးရေရှားပါတာကြောင့်သီးပင်စားပင်တည်ဆုံးမှုတွေရှိခဲ့တယ်လို့ဥယျံချန်လုပ်ငန်းလုပ်ကင်သူတွေကနေသိရပါဗျ။တံပြာပင်ဒူးရင်ကွန်သီးတီယိုစတဲ့နှစ်ရှည်သီးနှံပင်တည်ဆုံးမှုနှုန်းများလာတဲ့အပြင်အပူပြင်းတာကြောင့်အသီးမသီးနိုင်တာတီးခင်းကြွေတာကြီးထွားမှုနှုံနှေးတာအသီးနှောက်ကြတာထွက်နှုံနှေးတာတွေဖြစ်ခဲ့တယ်လို့ဥယျာဉ်ချန်ရှင်တို့ကပြောပါတယ်။ရေရှားပါမှုကြောင့်တစ်ပင်ကိုရေပုံမှန်မလောင်းနိုင်တယ်လို့တိုက်ပွဲနဲ့လေပကြောင်းတိုက်ခိုက်မှုတွေကြောင့်လည်းရေပုံမှန်သွားမလောင်းနိုင်ကြဘူးလို့ပြောပါတယ်။ဒါကြောင့်အခုနှစ်မှာအပူဒဏ်ကြောင့်နှစ်ရှည်သီးနှံပင်တွေတည်ဆုံးမှုဟာအရင်နှစ်တွေကထက်ပိုများတယ်လို့ဥယျာဉ်ချန်ရှင်တွေကပြောပါတယ်။မြေသားလမ်းလွဲကတဆင့်အလှည့်ကျဖြတ်တန်းသွားလာနေရတဲ့ကျုံအိတ်တရားနေရာမှာကားရီရချင်းစောင့်ဆိုင်ဖြတ်တန်းသွားလာနေရတယ်လို့
ကာသမားတွေနဲ့ခီးသည်တွေကပြောပါရယ်ကျုံအိတ်တဒါဟာရန်ကုန်မော်လမြိုင်တဝဲကားလမ်းပေါ်ဘီးလင်းနဲ့တထုံမြို့နယ်ကြားမှာရှိပြီးမေလ၁၂ရက်နေ့ကမိုင်းခွဲခံရလို့ပျက်စီးသွားတာပါတဒါဒစင်းလုံးပြိုကျပျက်စီးသွားတာကြောင့်ယာယီလှုပ်ထားတဲ့မြေသားလမ်းလွဲကနေကားတွေအလှဲ့ကျသွားလာနေရလို့ရာနဲ့ချီတဲ့ကားတွေဟာစိတ်ရှိရှိနဲ့စောင့်ဆိုင်းဖြတ်တန်းနေကြရတာဖြစ်ပါတယ်အဲ့ဒီယာယီမြေသားလ
ကျောင်းအိတ်တံတားကိုအတုံးပြုပြီးလက်နက်ရိတ်ခါတွေတဲဆောင်နေတဲ့အတွက်တံတားကိုမိုင်းခွဲခဲ့တာလို့ကရင်မျိုးသားလူမျိုးရေးတပ်မတော်KNLA ကမီဒီယာတွေကိုပြောဆိုထားပါတယ်။အိတ်တံတားနေရာမှာဖီလီတံတားအသစ်တစ်စင်းကိုအမြန်ဆုံးတိဆောက်သွားမယ်လို့စစ်ကောင်စီရဲ့မွန်ပြည်နယ်ဝန်ကြီးချုပ်ကမေလ12ရက်နေ့မှာပြောဆိုထားပါတယ်။ ထိုင်းနိုင်ငံဘန်ကောက်မြို့မှာမေလ19ရက်နေ့ကမြန်မာဇနီးမောင်နှံစကားများရန်ဖြစ်ရာကလူသက်မှုဖြစ်ခဲ့တယ်လို့ထိုင်းသတင်းတွေအရသိရပါတယ်။အသက်49နှစ်အရွယ်ခင်မုန်းတဲ့က36နှစ်အရွယ်ဇနီးတဲ့ကိုတတ်ခဲ့တာပါ။အဲ့ဒီအမျိုးသမီးမှာပထမအိမ်တောင်နဲ့တာသမီ9ဦးရှိပြီးလက်ရှိအိမ်တောင်နဲ့ပေါင်းသင်းနေတာက9လလောက်ပဲရှိသေးတယ်လို့ဆိုပါတယ်။လက်ရှိအိမ်တောင်နဲ့အမြဲရန်ဖြစ်လေရှိတယ်
ကွာရှင်းဖို့အမြဲတမ်းပြောလို့ရှိပေမဲ့ခင်မုန်းတွေကလက်မခံပဲနောက်ထပ်ကွာရှင်းဖို့ပြောရင်တတ်မယ်ဆိုပြီးချင်းချောက်လေးရှိတယ်လို့ထွက်ဆိုထားတာပါမေလ9ရက်မှာတော့သူတို့ဇနီးမောင်နှံငားရန်နေထိုင်တဲ့အခန်းမှာလေပင်ပြတ်ရှတဲ့ရန်နဲ့တေဆုံးနေတဲ့ဇနီးဖြစ်သူကိုတွေ့ရပြီးဘေးမှာငိုနေတဲ့ကလေးငယ်တွေကိုလည်းတွေ့ရတယ်လို့ထိုင်းရဲတပ်ဖွဲ့ကထုတ်ပြန်ထားပါတယ်ခင်မုန်းဖြစ
Dago, Pangong Yoga, a wee be gawin pite, mochik gagima, Jetta Puega, Pansi Kabir now, Lutamu Julon Kerago, Winkan Kerelu, Topian Tabare. Akulo Nasin Pigger to a Jesu Tutin Shibare, Preta Bango Kuyo Sipa, Jemma Chana Jabazilu, the way wash one of Dariga, Sumongang, Tanglebarishin.